Assalamualaikum warahmatullahi wabarakatuh. Nahmaduhu wa nusalli wa nusallim ala rasulihil karim. Amma ba'd. Tengah zak masa tahun liya nasanne ko pepo ni bare. Dene patang chang o yau de. Kwelon dware patang chang ya chang o siya ji. Mona isa sab ko ziyare lau de. Eri nao. Patang chong ma alima chong le chi de ani alima chong ma tami men khle le re go a chong ya tkhu go tin pya ga chong nu ma le re go a chong ya tkhu go tin pya ga ani chong ya ga ba le so yin alon chi che la de hadith pina shin ni de ba ne chei ma chong na re go hadith po cha de nya chei in pyan yauk de kha ma မိမိရဲ့ဇနီးနဲ့မိမိရဲ့သမီးလေးကိုပြန်ပြီးတော့ပညာသင်ပေးတယ်။အဲ့ဒါလိုနဲ့ဆရာကြီးရဲ့သမီးလေးဟာအာလီမာဘွဲ့ကိုရယူခဲ့တဲ့ဂျဂျက်အာလီမာတယောက်ဖြစ်လာတဲ့အရေးချင်းရှိတဲ့တကွာရှိတဲ့ရုပ်ရည်ချောမောလှပတဲ့သမီးလေးအရွယ်ရောက်လာတော့သမီးလေးကိုပောင်းဝင်ကျင်ကလူတွေနေကားအတွက်ကမ်းလှမ်းခဲ့အများကြီးလူတွေတမီးလေးရဲ့အရေးချင်းကိုကြားပြီးတမီးလေးရဲ့ရုပ်ရည်ချောမောလှပမှုကိုကြားပြီးဆရာကြီးစီကနေနေကားအတွက်ကမ်းလှမ်းခဲ့ဆရာကြီးကတမီးလေးကိုခေါ်ပြီးတော့အချိုးချောင်းကိုတင်ပြတမီးအရွယ်ရောက်ပြီးဖြစ်တယ်အာလီမာလည်းဖြစ်သွားပြီးဖြစ်တယ်အခုတမီးကိုနေကားလုပ်ပေးရမယ့်အချိန်ရောက်ပြီးအဲ့တော့လေးဘက်ကနေသမီးကိုနေကအတွက်ကမ်းလှမ်းနေကြတယ်အဲ့တော့သမီးရဲ့ဆန္ဒဘယ်လိုရှိလဲသမီးလေးကဘာပြောလဲဆိုတော့အပါသမီးကိုနေကအတွက်ကမ်းလှမ်းတဲ့သူတွေကိုပြောဖေကာဘာရာယနဲ့ပတ်သက်ပြီးစံစာအုပ်တွေကိုရေးကြသူတို့ရေးတဲ့စာအုပ်တွေကိုသမီးကြည့်မယ်သမီးဖတ်မယ်အဲ့ဒီစာအုပ်တွေထဲကနေဘယ်စာအုပ်ကိုသမီးကနှစ်သက်လဲအဲ့ဒီစာအုပ်ရေးတဲ့သူနဲ့သမီးနေကလုံးမယ်ကောင်းပြီဆိုပြီးဆရာကြီးကတိုင်းပြည်မှာကြီးညာလိုက်တဲ့အဲ့ဒီပုံမှာအများကြီးပုံကိုယ်တွေထောင်းနဲ့တောင်းနဲ့ချီပြီးသူတွေဖေကာဘာဒာနဲ့ပတ်သက်ပြီးဖေကာဘာရာယနဲ့ပတ်သက်ပြီးဖေကာခေါင်းစဉ်နဲ့ပတ်သက်ပြီးစာအုပ်တွေကိုရေးကြဒီအာလီမာကလေးမလေးကဆရာကြီးရဲ့တမီးလေးကဒီစာအုပ်တွေကိုဖတ်တဲ့အဲ့ဒီစာအုပ်တွေထဲမှာထောင်းနဲ့ချီပြီးစာအုပ်တွေထဲမှာဘဒါယုစနာအင်းဆိုတဲ့ကျမ်းကိုဒီအာလီမာမာလေးကတော်တော်ပဲနှစ်သက်သွားတယ်အဲ့တော့နှစ်သက်ပြီးတော့အဖေကိုပြောတယ်အဖေဒီကျမ်းစာအုပ်ကိုတမီးနှစ်သက်တယ်အဲ့တော့ဒီစာအုပ်ကိုရေးတဲ့ပုဂ္ဂိုလ်ဘလူလဲသူ့ကိုခေါ်ပါသူ့နဲ့တမီးနေကာလုံးမယ်အသားဖြူသည်ဖြစ်စေအသားမဲသည်ဖြစ်စေတမီးသူ့နဲ့နေကာလုံးမယ်အဲ့တော့ဘဒါရဲ့စနာရီကျန်းကိုရေးတဲ့မစနစ်ဘယ်လိုလဲဆိုပြီးတော့စုံစမ်းလိုက်တော့အလ္လာမကန်ဆာနီဆိုတဲ့ပုဂ္ဂိုလ်သူကမုတ်ဆိုးဘုတယောက်ဖြစ်တဲ့အတမင်းတယောက်ဖြစ်တဲ့သူစင်ရတာတယောက်ဖြစ်တဲ့အလ္လာမကန်ဆာနီကိုခေါ်တဲ့ခေါ်ပြီးတော့ဒီဆရာခင်ကြီးကမိမိရဲ့တမီးလေးနဲ့အလ္လာမကန်ဆာနီကိုနကလုပ်ပေးခဲ့မိမိရဲ့တမီးလေးကိုဒီဆရာကြီးအလ္လာမကန်ဆာနီနဲ့နကလုပ်ပေးခဲ့တကယ်တမ်းကတော့မဆိုးဘူးတယောက်ဖြစ်နေတဲ့အတမဲတယောက်ဖြစ်နေတဲ့ဒါပေမဲ့လည်းကလေးမလေးကတကွာကိုကြည့်ခဲ့တယ်အလင်ကိုကြည့်ခဲ့တယ်အလင်ကိုကြည့်ပြီးတကွာကိုကြည့်ပြီးတော့ဒီပုဂ္ဂိုလ်နဲ့ဒီအလ္လာမကာဆာနီနဲ့နေကလုတ်ခဲ့အဲ့ဒီနောက်ပိုင်းကနေထွတ်မြတ်ဖတ်ဝါတွေအားလုံးဟာအလ္လာမကာဆာနီရဲ့ဆိုင်းနဲ့ပါတဲ့သူရဲ့ဇနီးဒီအာလီမာမလေးရဲ့ဆိုင်းနဲ့ပါတဲ့နော်ဒီအာလီမာရဲ့အဖေဆရာခင်ကြီးသူ့ရဲ့ဆိုင်းနဲ့ပါတဲ့ဒီတို့၃ယောက်မိသားစု၃ယောက်ရဲ့ဆိုင်းနဲ့ဖတ်သွားတွေကထွက်တော်တော်ကြာပြီးတဲ့နောက်မှာဒီအလ္လာမအာလီမာအမျိုးသမီးဟာအလ္လာမိတ်အရင်ခံခဲ့တဲ့အလ္လာမကာဆာနီထက်အရင်အလ္လာမိတ်ခံခဲ့တဲ့အလ္လာမကာဆာနီကမိမိရဲ့ဒီဇနီးကိုဘလောက်ချစ်လဲဆိုရင်တောက်ကြနေညာတိုင်းသူ့ရဲ့ကဘာမှာတညာလုံးနေပြီးတော့အီဆာလေးဆောပို့ခဲ့ဘာပြောလဲဆိုရင်ဒုနီယာမှာလည်းငါဟာတပတ်ကိုတညနင်းကိုအချိန်ပေးခဲ့တဲ့အဲ့ဒီတိုင်းမဲ့နေတည်ပြီးတဲ့ကွယ်လွန်ပြီးတဲ့နောက်မှာလည်းတပတ်ကိုတည
ဒါနဲ့ကဘာမလာပြီးဇီယားရက်လုပ်မယ်ဆိုပြီးတောက်ချာနေညာတိုင်းသူဇနီးရဲ့ကဘာမညာလုံးပေါက်နေပြီးကုရ်အန်တလာဝတ်လုပ်ပြီးဇီကရ်လုပ်ပြီးအစ္စလာမ်ဆဝါဘ်ကိုပို့ခဲ့တဲ့အဲ့တော့ကျောင်းသူမလေးတွေအရှိမဒီအကြောင်းကိုတင်ပြခဲ့တဲ့အစ္စလာမ်ရဲ့တမိုင်းထဲမှာအမျိုးသားတွေကအလ္လာဟ်ဒီနဲ့အတွက်အများကြီးအနစ်နာတွေခံခဲ့သလိုဒုက္ခတွေခံခဲ့သလိုအမျိုးသမီးတွေကလည်းအများကြီးအနစ်နာခံခဲ့တဲ့ဒုက္ခခံခဲ့တဲ့အာလင်အမျိုးသားတွေအမြောက်အများရှိသလိုအာလင်မှာအမျိုးသမီးတွေလည်းအများကြီးရှိတဲ့ဟဇရတ်အာရှာရဒီအလ္လာဟူတာလာနာခင်မဟာတမန်တော်မြတ်ကြီးစီကနေဟဒီသ်ပေါင်း2000ကျော်ကိုစင့်ပြန်လာတဲ့စာပါတွေထဲမှာဟဒီသ်တစ်ထောင်ကျော်စင့်ပြန်လာတဲ့စာပေ9ပါးရှိတဲ့အဲ့ဒီထဲမှာမိမရာတယောက်ဖြစ်တဲ့ဟဇရတ်အာရှာရဒီအလ္လာဟူအနာရခင်မဟာဟဒီသ်ပေါင်း2000ကျော်ကိုစင့်ပြန်လာတဲ့အစ္စလာမ်ရဲ့ဒီနရဲ့သုံးပုံတစ်ပုံဟာဟဇရတ်အာရှာရခင်မကြီးကနေပြီးတော့ပြန်နှံခဲ့တဲ့အများကြီးဆာဘီကြီးတွေဟဇရတ်အာရှာရခင်မကြီးကနေဟဒီသ်တွေကိုစင့်ပြန်ခဲ့အသူတို့ဖြစ်သူတော်မောင်အော်ဝိုင်းဘင်ဇူဘိုင်းရဲ့ဟဒီသ်တွေဟာဟဇရတ်အာရှာရခင်မကြီးကနေစင့်ပြန်လာတာကိုတွေ့ရလိမ့်မယ်ခလီမာလေးတွေကိုဒီအကြောင်းပြောပြီးတော့နစီယာစကားပြောခဲ့တဲ့ဝါအခီရူဒါဝါနာအန်အယ်လ်ဟမ်ဒူလ illah ရဗ်အာလမီန်ဝဆလာမ်ဝါလေးကွမ်ဝရဟမတူလာဟီဝဘာရကာတူ